အားလုံးင်္ဂလာပါဒီနေ့တော့ကျွန်တော်တို့ကိုယ့်ရဲ့ productivity လို့ခေါ်တဲ့ကိုယ့်ရဲ့လုပ်နိုင်စွမ်းအားကိုကိုယ့်ရဲ့အလုပ်ပြီးမြောက်မှုကိုတိုးတက်လာစေနိုင်ပေ Productivity နဲ့ပတ်သက်တဲ့ကျွန်တော်တို့ဟို tool လေး၃ခုကိုကျွန်တော်ပြောပြမံဖြစ်ပါတယ်ဒီ tool ၃ခုကအာတကယ်တော့ Chrome extension ၄ခုကိုပဲကျွန်တော်ရွေးချယ်ထားပါတယ်ဒီနေ့တော့ဘာလို့လဲဆိုတော့ Google Chrome ကအားလုံးလဲတုံးကြတဲ့ browser လည်းဖြစ်တယ်ကမ္ဘာမှာနံပါတ်၁ browser လည်းဖြစ်တယ် ပြန်သူ့မှာ software တွေတော့စုံနေကျန်တဲ့ကျွန်တော်ခြား browser တွေမှာထည့်ပို့ပြီးတော့ពုံများရတယ်ប៉ុเนาะပြီးវិញကျွန်တော်ဒီနေ့ရွေးជ្រើសထားတဲ့ extension 3កូនដែរតិចតិចក៏ដែរតើ Chrome វិញអេပြီးវិញ software ឯងដែរရှိដែរဖြစ်တဲ့ត្រូវចរនេះ Chrome ကိုវិញអ திகਾ ថាပြီးတော့ productivity extension នេះខ្ញុំជោរពីមកဖြစ်បាទតិចខ្ចីដែរไอ้ Chrome Chrome ရဲ့ engine ဖြစ်တဲ့ Chromium local engine យទៅដល់ခြားတော့ အိုး browser လေးပေါ့နော်အဲ့ဒါဒီမှာတုံးလို့ရတယ်ဥပမာ Microsoft ရဲ့ Edge ပေါ့ Microsoft Edge ကလည်း Chrome ကိုတုံးထားတာ Chromium ကိုတုံးထားတာအဲ့တော့အဲ့မှလဲကျွန်တော်တို့တုံးလို့ရတယ်ပေါ့နော် Okay အဲ့တော့ extension သုံးခုကိုမပြောခင်ပါကျွန်တော်တို့ဘာတူလဲဆိုတာလေးကိုခဏလောက်မိတ်ဆက်ပေးပါရစေကျွန်တော်တို့က DBS Myanmar YouTube Channel ဖြစ်ပါတယ် Facebook မှာတော့ကျွန်တော်တို့ Digital For Business Success ဆိုတဲ့နာမည်နဲ့ Facebook Page ရှိပါတယ်အဓိကကျွန်တော်တို့က training တွေနဲ့ကျွန်တော်တို့ဒီ free content တွေကိုတင်ဆက်ပေးနေတဲ့ကျွန်တော်တို့ channel လေးဖြစ်ပါတယ် အာကျွန်တော်တို့ training 裡面တော့ Facebook marketing, content marketing ပြီး website ဓာတ်တွေကျွန်တော်တို့မှာရှိပါတယ်။စုစုပေါင်းတန်တန်းပေါင်း13,000ကျော်ကျွန်တော်တို့တင်ကြားပေးပြီးပါပြီ။အဲနောက်လာမယ့်သင်တန်းအနည်းနဲ့လဲကျွန်တော်တို့ဒီ make money online with youtube ပေါ့နော်။ YouTube ကနေပတ်ဆိုင် share တဲ့သင်တန်းကိုဖွင့်လှစ်ဖို့အတွက်ကျွန်တော်တို့ပြင်ဆင်နေပါတယ်။တိတ်မကြခင်မှာကျွန်တော်တို့ Facebook page နဲ့ဒီဒီ channel ကနေပြီးတော့မှ announce လုပ်ပေးပါဖြစ်ပါတယ်။ Okay? အဲတော့ကျွန်တော်ဆက်လိုက်ရအောင်။ဒုတိယ number 1ဒီကောင်းကကျွန်တော်ရဲ့အဲ totally favorite ဖြစ်တဲ့ကျွန်တော်တို့ဒီ chrome extension မှာဘယ်လိုခေါ်လဲဆိုတော့ news feed eric data for facebook လို့ခေါ်어요အဲတော့ကျွန်တော်တို့ရဲ့ productivity လို့ခေါ်ရဲကျွန်တော်တို့ရဲ့လုံနိုင်ဇွမ်းကိုအနောက်ရှေ့အဖြစ်ဆုံးอ่ะပါလဲဆို social media တွေပါကျွန်တော် social media ကိုသုံးနေရတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့ facebook marketing တွေ बाड़ी ကျွန်တော်တို့လုံနိုင်ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ ဒီ social media channel တွေကိုကျွန်တော်တို့အမြင်နဲ့ဝင်ဝင်ကြည့်နေရတယ်။အဲ့ဒီမှာကျွန်တော်တို့ဒုက္ခပီးတာအဲ့ဒီ news feed ပဲ။ news feed ကိုကျွန်တော်တို့သွားတယ်စခုစွဲနေတဲ့ကိုယ့်အလောကရှိ့ကိုမရောတော့မပြီးတော့။အဲ့လိုမျိုးခက်ခက်ခါခါဖြစ်နေအချင်းတတော်ကုံဝါရမျိုးရှိတယ်။အဲ့တော့ခဏလေးဆိုပြီးကြည့်လိုက်တယ်나이ဝါကြွားသွားတယ်ဒါမျိုးလေးဖြစ်သွားတယ်။အဲ့တော့အဲ့ဒါကကိုကျွန်တော်တို့ရှောင်ရွေးဖို့အတွက်ကိုဒီ tool လေးကတော်တော်လေးကောင်းတယ်။ဘာလေးလေးဆိုတော့ကျွန်တော်တို့ဒီ extension ကိုထည့်ထားလို့ရှိရင် Facebook ရဲ့ news feed ကိုလုံးဝမမြင်ရတော့။ news feed မှာအခုဘာပြောလဲဆိုတော့သူ့ရဲ့ code လေးတခုကိုသူကအစားထိုးပြီးထည့်ထားတယ် အဲ့တော့အောက်ကလေးစကောဆွဲလို့ရတယ်ကောဒီနေရာမှာယက်သွားတာတော်တော်မိုက်တယ်အဲ့ကျွန်တော်ဒီကောင်းတော်တော်ကဲထားတယ်ကျွန်တော်ဒီကအတွင်းပြည့်ရနောက်မှာ Luffy ကိုလုံးဝမဟုတ်ပို့ပြီးမကြည့်ဖြစ်တော့အဲ့တော့ကျွန်တော်အချိန်ညအများကြီးပို့ထွက်လာโอเคအဲ့တော့ဘယ်ကနေဒီ install လုပ်အောင်မလဲကျွန်တော် Google Chrome မှာရှိပါတယ်ဒီကောင်းလေးပါ News Feed Eradicator for Facebook လို့ခေါ်ပါတယ် Add to Chrome နှိပ်လိုက်ပြီးတော့လို့ရှိရင်တွေ့အတူ auto ထည့်เอาอ่ะ ကျွန်တော်ဒီမှာလေးသူပြဟာဒီမှာကျွန်တော်ရဲ့ news feed ကဒီလိုပုံစံမျိုးလေးပိတ်ပြီးသားလေးဖြစ်သွားမှာတော်တော်အဆင်ပြေတယ်เนาะအဲ့တော့အဲ့ဒါလေး install လုပ်ပါကျွန်တော် install လုပ်ထားတယ်ပြီးရင်သုံးတယ်โอเคဟုတ်ပြီเนาะ data number 1ပါအဲ့ဒီ chrome extension นี่အားလုံးကျွန်တော် description ထဲမှာအားလုံးထည့်ထားပြီဗါလေ link တွေကိုလိသွားပြီး install လုပ်လို့ရပါတယ်โอเค now to number 2လေးဆက်သွားရအောင် to number 2ကတော့ loan for chrome ကိုခေါ်တယ်တော့ကျွန်တော်ပုံလေးတွေ့အတိခင်ကြီးပါအဲ့တော့ လုံးသွောခရောင်းကဘာလဲဆိုလို့ရှိရင်ကြတော့တူကခရောင်းရဲ့ session တစ်ခုပဲเนาะတူဘယ်လိုမျိုးလွတ်လွတ်လဲဆိုလို့ရှိရင်အရန်သုံးဝင်တယ်အဲ့ဒီ extension ထည့်ပြီးတော့ရတယ်နော် extension ကိုနှိပ်လိုက်လို့ရှိရင်တူက screen record လုပ်လို့ရတယ်ပြ screen record မှာ၃မျိုးရတယ် screen ရောကိုယ့်ရဲ့ webcam လောပါယူသုံးတာအဲ့တော့ကျွန်တော်ကဘယ်လိုလုပ်လဲဆိုလို့ရှိရင်ကျွန်တော်ရုပ်ကိုလည်းပြမယ်ကြတီးကိုယ့်ရဲ့ screen ကိုလည်းပြမယ်ဒါမျိုးကျွန်တော်တို့သွားလုပ်ရတယ်ဒါမှမဟုတ် screen ကိုပဲ only record လုပ်မလား camera only record လုပ်မလားကြိုက်တာကိုကျွန်တော်တို့ရွေးလို့ရတယ် ဟုတ်ပ e. ြ Now, ီနော်ပြီးရင်အ e ဲ့ဒီအဲ့ဒီမှာဗီဒီယိုပြီးသွားပြီဆိုလို့ရှင်ဗီဒီယိုက animated ပဲချတဲ့လောက် record လုပ်လို့ရရပြီးရင်အဲ့ကောင် download ဆွဲချလိုက်လို့ရှိရင်ကိုယ့်စီကိုကိုယ့်ရဲ့ computer ထဲကို file လေးကြာလာအရေးအတော့ဝင်နေအဲ့ဒါဥမှာကျွန်တော်ကြိုက်တဲ့ edit ကိုသွားကြိုက်တယ်လို့ပြန်ပြင်ရက်လုပ်ပြီးတော့မှကြိုက်တဲ့နေရာမှာပြန်တင်မှာတမလို့လုပ်လို့ရရ Okay အဲ့ကြီးကြီးရအောင်ကျွန်တော်တို့ TA extension လေးပါအဲ့တော့ဒီမှာသူသူ့မှာလည်းပြဟာတယ် video recording လုပ်လို့ရရတယ်เนาะကျွန်တော်ဒီ Chrome extension ညာဘက်ကဟာ Chrome extension နှိပ်လိုက်လို့ရှိရင်ဒီလိုမျိုးလေးထွက်လာပါအဲ့မှာကြိုက်တဲ့ ကျွန်တော်တို့ဒီ mood ကိုတောင်းပြီးတော့မှာတုတ်လို့ရတယ်။ image နဲ့လည်းတစ်ခါလေးတန်ပို့လို့ရတယ်။ link လည်းထွက်လာတယ်။ link ကတို့ရွှေမှာ save လုပ်ပြီးထားတယ်။အဲ့ link ကို share လိုက်ရင်လည်းအဲ့ video ကိုကြည့်လို့ရတယ်။ဒါမှမဟုတ် download ဆွဲချပြီးတက်တူလို့လည်းပြင်လို့ရတယ်။တော်တော်လေးအဆင်ပြေတယ်နော်။အဲ့တော့ကျွန်တော်ကတော့တော်တော်သုံးနေခုဆိုလို့ရှိရင် online training တွေအတွက်သုံးလို့ရတယ်။ meeting တွေအတွက်သုံးလို့ရတယ်။ပြီးရင်ဒီလို video မျိုးတွေဖန်တီးရဲ့နေရာမှာသုံးလို့ရတယ်။ okay ဆက်သုံးကြည့်ပါဒါ loan for chrome မှာဒီအတွက်ကို link ကိုလည်း description မှာကျွန်တော်ထည့်ထားပြီးပါတယ်။ okay to number 3ပါဒါကဘာလဲဆိုလို့ရှိရင် Google Dictionary လို့ခေါ်တယ်။ Google Dictionary ကကြာတော့ပါလဲဆိုတော့ကျွန်တော်တို့အာ Google ရဲ့ဟိုကိုပိုင်း extension လေးပေါ့။တူပ်ဘယ်လိုလဲဆိုလို့ရှိရင်ဒီမှာကြီးကျွန်တော်ခုနက text လေးစာလုံးတခုကိုကျွန်တော် double click နှိပ်လိုက်တယ်။နှိပ်တဲ့အချိန်မှာတူအိစာလုံးကို highlight လုပ်သွားတယ်။လှုပ်ပြီးရတဲ့နည်းဘာဖြစ်သွားလဲဆိုရင်အိစာရဲ့ dictionary သူ့ရဲ့အဓိပ္ပာယ် the hard double ล่ะတွေ uh, ့လားအရင်အဲတော့ဝင်လေအဲကျွန်တော်စာဖတ်နေဒီစလုံးကိုမသိဘူး dictionary မှာတခုတစ်ခွတ်ကသွားရှာရစမ်းမလို့ double click နှိပ်လိုက်လို့အဲ့စာလေးကို highlight အပြာရောင်လေးဖြစ်သွားပြီဆိုတာ ਨੇ အဲ့ဒီစာရဲ့အဓိပ္ပာယ်ကိုတစ်ခါတည်းဒီလိုအွာရောင်ပေါ်စင်းတန်းပေါ်လာဟုတ်ပြီနော်အရင်အဲတော့ဝင်နေအဲ့ဒါလဲကျွန်တော်လည်းဒါအောင်သုံးပါလေလေ့လေးကျွန်တော်ပြထားပါတယ်ဘယ်နေမှာလဲဆိုလို့ရှိရင်ဒီမှာပါအဲ့ကြီးကြီးလိုက် Google Dictionary ခုနကကျွန်တော်ပြောရတဲ့အတိုင်းပဲဒီစာလေးပေါ်မှာ double click နှိပ်လိုက်တာနဲ့ဒီမှာတစ်ခါတည်းတန်းပြီးတော့ပေါ်လာတယ်နော် သူလည်းဘာလုံးဆက်မလို့ install လို့ install လို့လိုက်ယူမယ်အဲ add to chrome နှိပ်လိုက်ယူမယ်သူကသူ install လို့ပါလိမ့်မယ်ပြီးရင်းဆက်သွင်းလို့ရပြီเนาะအဲကြိုက်တဲ့ဆော့ကိုဒီလိုမျိုး double click နှိပ်လိုက်ပြီးရင်းဒီကောက်ကိုနှိပ်ပြီးတော့မှကျွန်တော်တို့ dictionary in နဲ့လဲရှာလို့ရသေးတယ်သူကလိတော်တော်လေးကိုအဆင်ပြေရတယ်လားအဲအားလေးအုံးကြီးကြီးပါ okay ဟုတ်ကဲ့ပါကြည့်စုပေးခဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီမှာ playlist လေးတခုထည့်ထားပေးပါတယ်ဒါလေးကိုလည်းကျွန်တော်မိတ်ဆွေတို့ကြိုက်မရင်ထဲမှာလည်းအဲအားလေးကိုလည်းဆက်ကြည့်ပါကျေးဇူးအများကြီးတင်ပါတယ်ဒါတော့ကျွန်တော်